ဆင်းလင်းနေရဲ့အခွင့်အခွင့်အင်းနေတဲ့ခြေကစစ်ပြီးဒုက္ခတွေစခန်းတနေရကကလေးတွေစာပေါ်နေကြတာပါမင်းလာတဲ့အဆင့်နဲ့အလင်းတန်းအဆင့်ကျောင်းတွေကဒုက္ခတွေစခန်းတိုင်းမှာရှိပါတယ်အထက်တန်းအဆင့်ကျောင်းတွေကတော့စခန်းတိုင်းမှာမရှိကြပါဘူးအသက်၁၈နှစ်အရွယ်လူဘူးကတော့မကားရံဒုက္ခသည်စခန်းကနေအလန်းပုံစခန်းကအထက်တန်းကျောင်းမှာဆယ်တန်းတက်ခဲ့တာပါသူကတော့2013-2014ပညာသင်နှစ်မှာတက္ကသိုလ်ဝင်ထမ်းအောင်ခဲ့တာပါဆရာဝန်တယောက်ဖြစ်ချင်တယ်လို့ဆိုပါတယ်အဆူရဖွင့်တယ်လောဟိုမွှွှာစီလို့အဲ့ဒီမှာတက်လို့တော့စိတ်ထူးထမ်းဒါပေမဲ့လူဖြစ်လာနေတော့ဒီနော်ဒီစစ်ချောင်းလေးတက်ဖို့တော့စိတ်ကူးကြရရှိပါဆေနာအောင်ထိုင်လဲတက်ဒုဘတကယ်လို့တက်ဒုမခုဖြစ်ခင်ကတော့ဘာကျမရှိလာမှာမဟုတ်ဘူးလို့ဒါပေမဲ့ညီမလေးကဆေတက်ဒုတော့တက်ပြောင်းတက်မယ်လို့တော့ကြိုးစားနေတယ်ဆေးကြောင်မတက်နိုင်ခင်တော့မှ KIU ကဖွင့်ပေးတဲ့တက်ဒုကြောင်ကိုတက်ဖို့စောင့်နေတာဖြစ်တယ်လို့ဆိုပါတယ်ကျေဝပညာရေးဌာနအနေနဲ့ဒီနှစ်ထဲမှာတက္ကသိုလ်အဆင့်ပညာသင်ကျောင်းတွေခွင့်နိုင်ဖို့အတွက်ပြင်ဆင်နေတယ်လို့လည်းဆိုပါတယ်။မဖြစ်ဖြစ်ခဲ့ဘူးဆိုရင်တော့ဒီများတွေနိုင်ငံမှာဆိုတော့အရန်အောင်မြင်မှုတွေရှိနေတယ်ဒါပေမဲ့တကြီးတော့နိုင်ငံကတော့အဲ့လိုမျိုးဆိုတော့သူတို့လူကြီးတွေလည်းစီစဉ်မှာတော့တကြီးကတော့ချိန်မှန်းတော့ဒါပေမဲ့အဲ့လိုမျိုးမဖြစ်ဖြစ်ခဲ့ဘူးဆိုရင်တော့ဝမ်းနည်းပါပဲ။ထွေမိုင်ကတော့ဂျင်းရမ်ဒုက္ခတဲ့စခန်းကပါတက္ကသိုလ်ဝန်ထမ်းကို2012-2013ပညာသင်နှစ်မှာအစိုးရကျောင်းကနေအောင်မြင်ခဲ့တာဖြစ်ပါတယ်။အခုချိန်ထိတက္ကသိုလ်ကျောင်းမတက်နိုင်သေးဘဲစခန်းထဲမှာလှုပ်အားပေးဆရာမလုပ်နေပါတယ်။ဆေးတော့အောင်ပြီးကလေးကတော့အောင်စင်းမထွက်ခင်မှာမချင်အောင်မနေရ။အမျိုးအမညီမမအောင်စင်းထွက်တာနဲ့အောင်လာတဲ့တခါလေးမှကျောင်းဆံမလာလို့ပဲ။ဘယ်ဒီကံကြောမြားမျိုးတက်ချင်မလို့တင်တိုင်းဒါမဲ့အခုခေရှာဘဝမျိုးတင်တိုင်းတက်မယ်ဆိုနေပစားလို့လေငါဘလော့ဘလော့ဆိုရင်ခေရမ်ကြောဒီမျိုးမှာပစားခေခေရှုတော့တက်နိုင်သေးဘောအဝေးတင်တော့ခုမနေ၆တားရတာကျွန်တော်ပစားခေခေရှာဘောဒီကံဖြစ်ချင်တော့မျိုးတင်တိုင်းပါတက်ဖို့ပါမျိုးဆိုရင်ကိုတိုတက်လမ်းပေါ်တော့အဲ့ဒါရန်တော့လုချင်တယ်ဒါမဲ့ဖြစ်နိုင်ဘူးခုဆိုရင်ကချင်လက်နက်ကင်အဖွဲ့နဲ့မြမအစိုးရတို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တာ3နှစ်ပြည့်ပြီဖြစ်ပါတယ်။3နှစ်ကြာတိုက်ပွဲတွေကြောင့်ကချင်စစ်ပြည်ဒုက္ခသည်တွေကလည်းတိမ့်နေချီခဲ့ပါပြီ။အဲ့ဒီအချိန်မှာကျောင်းရဲ့အရွယ်ကလေးတွေကတော့3ပုံ2ပုံလောက်ရှိနေတယ်လို့ဆိုပါတယ်။ဒုက္ခသည်စခန်းတွေမှာကျောင်းတွေရှိပေမဲ့အထက်တန်းပညာရေးပိုင်းမှာအားနေသလိုအထက်တန်းအောင်တဲ့ကလေးတွေအတွက်ဆိုရင်လည်းဆက်ပြီးတော့တက်ဆရာကျောင်းတွေမရှိဘူးလို့ဆိုပါတယ်။ဒါအပြင်ဒုက္ခသည်ကလေးတွေရဲ့ပညာရေးနဲ့ပတ်သက်ပြီးတော့တခြားအခက်အခဲတွေလည်းရှိနေသေးပါတဲ့မချဘူးခံတင်းနေတယ်အခုဒီကျောင်းအဆောင်လည်းမလောက်ဘူးကျွန်တော်ကျောင်းမှာပါကျောင်းသားလူတွေကများတယ်ကျောင်းအဆောင်အခုဘာလို့ဝါနေလို့ထားဆိုတော့ပစ္စည်းပုံပေါ့ကလေးတွေစာအုပ်တွေလည်းမရှိကြဘူးတချို့ကလေးတွေပေါ့နော်ဝင်းမစနေတဲ့ဆံမြတ်တိုင်းမရှိဘူးဆိုတော့ဖြစ်ခဲ့ပြင်စာတင်တဲ့ချိန်မှာလည်းအခန်းလုံးချုံမှုရှိဘူးဆိုတော့ဒီဘက်အခန်းစာတင်လဲဒီဘက်အခန်းကကြားနေတာအဲ့မျိုးဆရာမလည်းစာတင်လို့တော့တယောက်နဲ့တယောက်မြင်နေရဆိုတော့တိတ်အဆင်ပြေဦးမယ်နေ့စဉ်နဲ့အမျှတိုးလာတဲ့ဒုက္ခသည်ဥယျာဉ်အား KIU ပါဝင်တခြားအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ထောက်ပံ့မှုတွေရှိနေပေမဲ့လုံလောက်မှုမရှိသေးဘူးလို့ဆိုပါတယ်။ဒုက္ခသည်ကလေးတွေရဲ့ပညာရေးကတော့မူလရန်အလင်းရန်အထက်တန်းဘယ်အစ်မမှအဆင်ပြေချောမွေ့ရဆိုတာမရှိပါဘူး။လက်ရှိဖြစ်ပျက်နေတဲ့စစ်ပွဲတွေအခြေအနေတွေမြင်နေရတဲ့မြင်ကွင်းတွေအားလုံးကသူတို့တွေရဲ့ရည်မှန်းချက်တွေကိုပို့ပြီးတော့ခိုင်မာစေတာကတော့အမှန်ပါရှင်။ဒုက္ခရောက်တဲ့သူရဲ့အများကြီးရှိတော့ခုချင်တာပေါ့။ဒီချို့လူတွေဒီစပြေဒုက္ခကြောင့်လည်းတေးတဲ့လူတွေအများကြီးရှိကောင်းပြီးတော့ထောင်ပေါင်းနေမျိုးလူတွေကြောင့်ကိုချင်းဖြစ်ခဲ့တယ်။အရင်ကဝန်ကြီးရမှာဒါပေမဲ့ဆက်မအကြောင်းကိုဆက်မတက်ဖြစ်နေမှာနော်။ကိုအောင်ခဲတော့ကိုရသားတဲ့ပညာနဲ့ပေါ့ကိုအမျိုးယူပေါ့နော်။ကိုလူစပြေနေတဲ့ကိုအမျိုးယူပညာတတ်တဲ့ကလေးပေါ့နော်။အမျိုးကိုရထားတဲ့ပညာနဲ့ပေါ့အများဝေးပေးချင်တယ်။